ပထမကိုနားမလဲပဲယုံရင်ကုသိုလ်ရပါသလားဖေဟာနေတူကိုပင့်ဖင်တကယ်လာပါသလားဖေဟာဆိုတော့ပထမနဲ့ပတ်သက်လို့လည်းနှုတ်သား900ဟာနဲ့သားလေးဖြစ်ဆိုတာရှိတယ်ဒီသလေးဆန်လေးတွေကအထိပဲကိုနားမလဲပဲညာတော်လဲဓာတူတော်ကောင်းတရားတွေဒါလောကရဲ့အမှန်တရားတွေပဲဆိုတဲ့ရောနေတော်မနတိကတာကောင်းတဲ့နှလုံးလေးတွေနဲ့သူတို့နားထောင်ကြတာတို့လူသားတွေဆိုတာကအထိပဲကိုနားမလဲပဲညာတော်လဲပဲကာယကံဝစီကံမနောကံကံသုံးပါးနဲ့ရုပ်ဆိုတဲ့အတွက်ကြောင့်ပို့ပြီးတော့ကုသိုလ်ရနိုင်တာပေါ့ဥပမာတခြင်းတစ်ပုဒ်ကိုနားထောင်မယ်ဆိုရင်တခြင်းတန်ဆင်လေးနဲ့ပဲပို့ပြီးနားထောင်လို့ကောင်းနေတယ်အဓိပ္ပာယ်ကိုသိရင်တော့ပို့ပြီးနားထောင်လို့ကောင်းတာပေါ့ဒီလိုပဲအဓိပ္ပာယ်တွေကိုသိပြီးတော့ရုပ်ဖတ်ပရဇင်မယ်ဆိုရင်တော့ပို့ပြီးတော့အကောင်းဆုံးအကျိုးတရားတွေရရှိနိုင်တာပေါ့နေ့တကိုပင့်ဖင်တကယ်လားအနန္တလားဖရာဆိုတော့ပင့်ဖင်တော့လာပါတယ်ဒါပေမဲ့ပင့်ဖင်တိုင်းလာသလားဆိုတော့မလာနိုင်ပါဘူးဘာဖြစ်လို့လဲဆိုတော့ပင့်ဖင်တဲ့လူနဲ့ပဲဆိုင်တယ်လေပဲဖက်တဲ့လူကသီလသမားတွေရှင်နေတော့ပိုကောင်းတာပေါ့အရှင်ဖုရားတည်တဲ့သူကအိမ်မက်မဲ့ကောင်းသလားဖုရားဆိုတော့ဦးဇင်းအမြင်နဲ့ပြောရမယ်ဆိုရင်ကောင်းတယ်လို့ဖြေကြားနေတယ်အိမ်မက်မက်တဲ့အကြောင်းတွေကတော့မျိုးမျိုးရှိတယ်မှန်မှန်မှန်ဆိုတာကတော့အိမ်မက်ကျန်းတွေထဲမှာမြေဝိရတကောင်ရမိုးတောင်ရံချိန်၃ချိန်ထဲမှာမိုးတောင်ရံမှာမတ်တဲ့အိမ်မက်ကတော့အမှန်ပိုများစီတယ်လို့ယူဆရမယ်တဲ့အဲ့ဒီတော့ကိုမတ်တဲ့အိမ်မက်ကိုဒီအချိန်နဲ့တိုင်းတာပြီးတော့နှိုင်းရှင်းကြပါဒါဆိုရင်တည်တဲ့သူကိုမတ်တဲ့အိမ်မက်ကဘာလို့မှန်စီတာလဲလို့ဦးလင်းပြောတယ်ဆိုရင်မြတ်စွာဘုရားတော်မထခင်နမကြီးလေးပါးကိုမြင်တော့တဝင်ကားတွေရတယ်လေဒီလိုပဲပေါ့ဩငါ့ကိုမရဏနုဒရိကမထနေကုသိုလ်လုပ်ဖို့အတွက်တတိပေးနေတာပဲလို့ကောင်းသောနှလုံးသားလေးနဲ့ကောင်းသောစိတ်လေးနဲ့မိုးမြူမယ်ဆိုရင်ကောင်းလာတယ်လို့ဖြစ်မှာပါအဲ့တော့အဓိကကဥပါဒံကြောင့်ဥပ္ပမရောက်ဖို့ပဲကောင်းတာပဲမြင်မကောင်းတာပဲမြင်မြင်ရောနိသောမနတိကာရတဲ့ကောင်းတာနှလုံးသားလေးနဲ့ကောင်းတဲ့စိတ်ကလေးဖြစ်ကောင်းတာတွေလုံးဖြစ်ဖို့ပဲအဓိကလေမကောင်းတဲ့စိတ်တွေမွေးလိုက်မယ်ဆိုရင်မကောင်းတာတွေပဲဖြစ်လာမှာပေါ့အရှင်ဖေဟာသရဏဂုံသုံးပါးကိုအမြင်မပြတ်ပြီးတော့ရွတ်ဖတ်ပူဇော်ပါတယ်ဖေဟာအကျင့်ကပါနေတာဖြစ်လို့ရေချိုးတဲ့အခါမှာဆိုရင်မိဘယုံမိတဲ့အခါငရေကြည့်နိုင်ပါသလားဖေဟာဆိုတော့ငရေမကြည့်နိုင်ပါဘူးအမြဲတမ်းနာယူသရဏဂုံသုံးပါးမြင်များရောက်နိုင်လေကောင်းလေပဲကုံကုံပြောရမယ်ဆိုရင်အသက်ရှင်နေသမျှကာလပတ်လုံးကြိုက်တဲ့အချိန်တိုင်းရုပ်ပါဘယ်နေရာမှမဆိုပါနော်တကယ်လို့ကိုကယုံညံ့တဲ့နေရာမှာရောက်နေလို့ကိုကုံကိုစိတ်မတန်ဘူးဆိုရင်တောင်မှဒီခန္ဓာကိုယ်မှာအထုံးမြတ်ထားတာဆိုလို့ငါရဲ့ဥကောင်းရှိတယ်ငါအထုံးမြတ်ထားကိုကိုရတဲ့ဒီရဏသုံးပါးကိုလည်းဒီဥကောင်းပေါ်မှာထားပြီးတော့ယုံပွားတဲ့မစင်မယ်ဆိုတဲ့စိတ်ကလေးထားရင်ဒါကောင်းမြတ်တဲ့လမ်းကြောင်းဖြစ်သွားတာပေါ့နောက်တစ်ခုကသရဏဂုံသုံးပါးရွတ်တဲ့ဆိုတဲ့နေရာမှာအန္တရာယ်တွေကိုကြောက်လန့်သောစိတ်နဲ့မရွရဘူး။စိဝါလလဘတ်တွေငွေဝင်အောင်ဆိုတဲ့စိတ်တွေနဲ့မရွရဘူး။ယရဏသုံးပါးကိုတကယ်ကြည်ညိုတဲ့သရာတရားစိတ်နဲ့ရော့ရတယ်။နော်။အရှင်ဖေယားမာလာယေချမ်းစင်ကတ်တာဘလို့ကြည့်ရတယ်လေဖေယားဖြင်းပြီးတော့မူပါဆိုတော့မာလာယေချမ်းစင်ရဲ့လို့ဦးစင်းမသိလို့မေးလိုက်တဲ့အခါပန်းကလေးတွေခြွေပြီးတော့ဒီကတည်းထည့်ပြီးကတ်တာကိုမာလာယေချမ်းစင်ကတ်တယ်လို့ခေါ်တယ်ဖះဆိုတော့ဘလူလူတွေကများဒီလိုမျိုးလေးတီထွင်လိုက်လေတော့မသိဘူးအဲ့တော့မြတ်စွာဘုရားကိုကတ်တယ်ဆိုရင်ဦးစင်းအမြင်တွေကတော့ရေခွက်ကလေးတန်တန်ရေရေတန်လေးတွေရထည့်မယ်မြတ်စွာဘုရားကိုတကြတကြနာနာကြီးညိုသရာတရားအပြင့်နဲ့အပြင်မှာတကယ်ကိုယ်တိုင်ကိုကြကတ်တဲ့ပုံစံမျိုးလေးရင်မှတ်ပြီးတော့ကတ်ရမယ်ဒီချိန်လောက်ဆိုရင်မြတ်စွာဘုရားတောက်တော်ကြီးခုံမေးသုံးဆောင်တင့်နေပြီဗောနော်အဲ့ဒီလိုမျိုးလေးကက်စစ်ကြတယ်ခုနကလိုပန်းနေချွေပြီးတော့ကက်ချင်တယ်ဆိုရင်တော့တောက်တော်ရေဆိုရင်တော့မတင့်တော့ဘူးလေမြတ်စွာဘုရားရဲ့ခြေတော်စည်ရေတို့မြတ်စွာဘုရားရေချိုးရေတို့ပုံစံမျိုးနဲ့ကက်မယ်ဆိုရင်တော့တင့်လျော်ပါလေနော်တောက်တော်ရေဆိုရင်ဘယ်အဆင်ပြေပါမလဲဦးစင်းဖေဟာပါဠိမှာဝေဆန်နှလုံးပေါက်မပါဘူးလားဖေဟာပဋ္ဌာန်းတို့လောက်ပဲပါတာလားဖေဟာဆိုတော့ပါဠိတွေမှာဝေဆန်နှလုံးပေါက်မပါပါဘူးဒီပဋ္ဌာန်းကပါဠိမဟုတ်ပါဘူးပါဠိကိုဖြတ်ထားတာဒီနားငယ်နဲ့ဝေဆန်နှလုံးပေါက်တတ်ထားတဲ့မြမမှုပြုထားတဲ့ပဋ္ဌာန်းရဲ့ပါဠိအစစ်မှန်ကပဋ္ဌာနာပဲဖြစ်တယ်အဲ့ဒီပဋ္ဌာနာကိုမြမမှုပြုပြီးတော့ပဋ္ဌာန်းလို့ဆိုတယ်နော်အရှင်ဖေဟာအမေမရှိလို့အဖေကိုလှုပ်ကြွေးပါတယ်အဖေကတော့မိမယူသွားလို့မလှုပ်ကြွေးတော့ဘူးဖေဟာပြောတော့အပြည့်ရှိနိုင်သလားဖေဟာဆိုတော့အဲ့ဒါဆိုရင်ဦးဇင်းမင်းလေအမျိုးသမီးဘက်ထက်မှကိုဝင်ရပြီလို့ကြားသိလိုက်တဲ့အဖေတယောက်ရဲ့အပြုံးကိုဝန်ခံစားမိဘူးလားကိုယ်ဝင်ရတဲ့အချိန်ကစပြီးတော့ဒီဝယ်အထိကိုလောကရန်ကိုအန်တို့အသက်နဲ့ချွေးနဲ့သွေးနဲ့ရင်းပြီးသူ့ရဲ့ရင်သွေးသူ့ရဲ့အမျိုးသမီးသူ့ရဲ့မိသားစုဆိုတဲ့စိတ်နဲ့ကြမ်းတမ်းတဲ့လောကရန်ကိုရင်းဆိုင်ကြော်ဖြတ်ရှာဖွေကျွေးမွေးခဲ့တဲ့အဖေတယောက်ရဲ့ဒုက္ခတွေကိုတွေ့ကြည့်ဘူးလားဝန်ခံစားမိဘူးလား
လောကမှာအဖေတယောက်ဆိုတာအမေတယောက်တော့မဟုတ်ပါနဲ့ကျန်တဲ့လောကရံကိုကြော်ဖြတ်ပြီးတော့မှဒီမိသားစုစိတ်တဲ့ရှင်ဆိုင်ပြီးကျွမ်းဝေခဲ့တဲ့အနန္တအခိုင်ဝင်ကျေးဇူးရှင်တစ်ပါးပါပဲအရှင်ဖေဟာတရားကိုနတ်ဆောင်နေဆိုတာတကယ်ရှိပါလားဖေဟာရှိရပါကွာအမှန်တရားဆိုတာပြောက်ွယ်ကိုထုံးစံရှိဘူးကွာဘာနဲ့ပဲဖုံးထားဖုံးထားငိုရိုးထုံးစံဆိုတာမရှိဘူးအေးအမှန်တရားမပေါ်လာခင်မှာတော့အမှားတရားဆိုတာတွေကအမြဲတမ်းရှိဦးသောထဘောသနာဆင်းရဲပဲလေကိုဆောင်နဲ့ဆိုတဲ့ကိုကျင့်သီလကအမှန်တရားရဲ့လက်ဆောင်တစ်ခုပဲဆိုတာသိထားရတရားကိုနတ်ဆောင်နေဆိုတာကိုကျင့်သီလကောင်းတဲ့သူတွေကိုတမာတွေဝနဲ့မျက်နှာကောင်းတွေကဘယ်တော့မှပြစ်ထားရထုံးစံမရှိဘူးကိုကျင့်သီလကောင်းရင်ကောင်းသလောက်အမှန်တရားဆိုတဲ့ဘက်မှာတမာတွေဝနဲ့မျက်နှာကောင်းတွေကရှိအဲ့ဒါကအမှန်တရားရဲ့ဘက်တော့လား